တက်လေကားစီးရဆိုလို့ရှိရင်သူ့ဤစားလေးရှိမှရှိတယ်နောက်ခါလက်ကိုလာခိုးပြီးကြိုက်တယ်တော်လေလား तू ကကျွန်တော် friend ဆောင်တွေ့လိုက်တာလားကျွန်တော်သူ့ friend ဆောင်တွေ့လိုက်တာလားဆိုတော့အဲ့ဒါကျွန်တော်စဉ်းစားနေဖြေတော့ထွက်သေးပါတော့ဒါပေမဲ့ Date show အားလုံးပဲမင်္ဂလာပါမနေ့ကအားလုံးပဲမင်္ဂလာပါအရန်ပိုနီအတွက်ထူးဆန်းနေရခါရင်ကြီးတကားမှနှုတ်ဆက်ဘူးလို့ဆိုတော့ပိုနီရောဒီနေ့ဒါကအတိတ်ကလုပ်တဲ့ date show ရဲ့ဒါ episode 3ပေါ့နော်ဆိုတော့ဒီနေ့ episode 3မှာကပိုနီတို့ဒီ show ရဲ့ပထမဦးဆုံးယောက်ျားလေး guest လာပါပြီဒါလုံးဝပထမဦးဆုံးပဲဆိုတော့ယောက်ျားလေး guest ကိုပိုနီရောမိတ်ဆက်ပေးရမယ်ဆိုလို့ရှိရင်တွက်လေ K-pop ပါလောကထဲမှာနာမည်ကြီးရယ်ပိုနီလည်းငကိုတွေကသိရယ်ကွာဒါမလုတ်ခင်ညာငကိုတွေကသတိထားမိရယ်နောက်တစ်ခုကကြတော့လက်တလောလေးတွေမှာအရန်ကိုဒီ gas က hot ဖြစ်သွားကွာနာမည်ကြီးကွာဟုတ်တယ်နာမည်ကြီးကွာ sorry နာမည်ကြီးကွာတာပေါ့နော်ဘာလဲနာမည်ကြီးကွာလဲဆိုပိုနီကြိုက်နေညီမသချင်းရှာပပပိုနီကြိုက်တဲ့ညီမသချင်းဟိုကလေလိပ်ပြလေးလို့နာမဝင်သချင်းမဆိုတော့တမကောင်းလို့ဆိုတော့အဲ့ဒီလိပ်ပြသချင်းကိုသူကဂီတာလေးနဲ့ acoustic you know what I mean right ဂီတာနဲ့ TV ဆိုတာလေ whatever the fuck it is so အဲ့ဒါနဲ့ CVD နဲ့အဲ့နဲ့ဒီဆိုရင်လည်းနာမည်ကြီး hot ဖြစ်သွားပါဘောနော် so ပူနီတို့ရဲ့ဒီနေ့ယောက်ျားလေးပထမဆုံးယောက်ျားလေး guest ကို David Crush ကိုကြိုဆိုပါတယ် 1 2 3 go လေးပြလေးလို့နာမဝဲ Estamos en el Camaleco. ဆွေးဆောင်လို့မင်းနဲ့ကံပါလေး안녕하세요. 만나서 반갑습니다. 반갑습니다. 코리아다 되게 까우네. Thank you so much. 오늘은 뭐 가운데네. 꽉 까우나 K-pop 봐. 발레 What's in my bag vlog이래. 그거를 넣는 줄 알았어. 우리 내내 별에 아래 보이면 별에로. 오케이. 저 아쿠로 뭐니로디 시즌 6 join ပြီးလို့ကျေးဇူးများတင်ပါတယ် ကျွန်တော်ကျေးဇူးများတင်ပါတယ်ကျွန်တော်ခေါ်ပြီးတဲ့အတွက် ဆိုတော့လောလောဆယ်အကိုလှုပ်ဖြစ်နေတဲ့ဒီပေါ့အနုပညာလှုပ်ရှားမှုလေးဘာများရှိမလဲမသိဘူးကျွန်တော်လက်တလောတော့တကယ်နဲ့လို့ကြီးကြီးမားကြီးလုပ်နေရတော့မရှိသေးဘူးပေါ့နော်ဟိုလိပ်ပြလေးကြောင့်မို့တော်တော်နဲ့ဖြစ်သွားပြီးနောက်ဟိုကဒီကလို့ commercial နဲ့ပါလို့ပဲလုပ်တာပေါ့ဗတုံရိုက်တာတို့ vlog အတော်လေးလုပ်ပေးတာလို့ကျွန်တော်လည်းလို့ content creating လုပ်ချင်တာဆိုတော့လေအဲ content creating ဘိုင်းကိုလုပ်ဖြစ်တယ်ပေါ့ဟုတ်လားပါပုံနေအဲ့ဟိုပါလေလိပ်ပြမတိုင်ခင်နဲ့အကိုတည်ရအရင်ဟို dance group တွေတဲ့ဟိုပွဲလေခါကျသွားကြည့်ဘူးလေဆိုတော့အဲ့ဒါသတိထားမိရ ပုံနေရင်းနေတည်ရအော်ဟုတ်လား fan game thank you အကိုတို့ဖေတယောက်ကောင်မှခဏခဏမေးသေးရဲ့အဲ့တော့ဟိုပါလေအကောင့်နာမည်သိချင်လို့လေဟာဘယ်သူလဲဆိုတော့မhiểuဘူးသေးအော်အကိုတို့ဖေတယောက်ပဲ okay okay ဆိုတော့နေ့လူချိုင်းပြီးတော့ကျေးဇူးတင်ပါပြီးတော့ကိုနီတို့ဒီနေ့ရဲ့ topic ရဲ့နာမည်ကဘာလဲဆိုတော့ which zone are we in ဘာမှလို့ဘာသာပြန်မဲ့ဆိုငါတို့ဘယ်ဇုံရောက်နေလဲပေါ့နော်ဇုံကမြန်မာလို့မဟုတ်စပြီကိုရီးယားအမိုင်းစပြည့်ပြီဆိုတော့ပူနီတို့အဲ့ဒီလေဒီ show ပူနီသဘောကျပါတယ်သဘောကျတယ်အမှန်တည်းပဲသဘောကျတယ်ဒါပေမဲ့ topic တွေကနည်းနည်းလေးဘယ်လိုပြောမလဲ topic တွေလည်းနာမည်သဘောကျတယ်ဒါပေမဲ့အတိတ်ကတန်ရနေတယ်ပြန်ဆွတော့ပြောရမှာလည်းရှင်ဘတ်တွေကနာကျင်နေဆိုတော့ပူနီတို့ဒီ zone တွေကတော့အများကြီးပဲเนาะဆိုစက်မှု zone တွေပါတော့ zone တွေအများကြီးပဲဆိုတော့အခုဘယ်လို zone တွေကိုတိလဲမသိကိုတိရဲ့ zone တွေပါရှိတယ်တကယ်ကျွန်တော်ဒီဟာစောက်ခေါ်တော့ပါတော့ငါဒီမှာပြောစရာမရှိပါဘူးလားလို့တွေးဖြစ်တယ်ဘာလို့ဆို experience zero experience ကွာဘာမှမကြုံဘူးတော့လေဆိုတော့ပြောစရာရှိမလားစဉ်းစားမိတာပါဒါပေမဲ့ဇုံရောက်ပွေလားဆိုတော့ဖြေတော့ဖြစ်တတ်ဘူးလေဆိုတော့ကျွန်တော်သဘောကျတဲ့လူတော့ရှိခဲ့ဘူးတယ်ပေါ့နော်ရှိခဲ့ဘူးတော့ကျွန်တော်သူ့ကိုသဘောကျပြီဆိုရင်အရင်ဆုံးသူနဲ့သူ့အကြောင်းသိအောင်လုပ်ပြီးသူနဲ့ခင်အောင်လုပ်ရတယ်ပေါ့ကွယ်ဆိုတော့အဲ့ခင်နောက်ပြီးနောက်ပိုင်းမှာတော့ဘာမှဆက်မဖြစ်လာဘူးဆိုတော့အဲ့ဒါतू ကကျွန်တော် friend ဆောင်တွေ့လိုက်တာလားကျွန်တော်သူ့ friend ဆောင်တွေ့လိုက်တာလားဆိုတော့အဲ့ဒါကျွန်တော်စဉ်းစားနေဖြေတော့ထွက်သေးပါတော့ဒါပေမဲ့ experience ဆိုတော့အဲ့ဒီခုတော့ရှိရလို့ပြောလို့ရတယ်ပေါ့ friend ဆောင်နဲ့ပတ်သက်ပြီးတော့ဆိုတော့တကယ် experience တကယ်တခါမှမသိဘူးပေါ့အဲ့တော့တကယ်လင်ရင်လို့ပြောလိုက်ချင်တယ်တကယ်ကြီးကိုမရှိတာအဲ့တော့တိတ်ယုံချင်စံတော့မကောင်းဘူးတော့ဒါပေမဲ့လေမကောင်းတော့ချောနေလို့ကြီးစားမရှိဘူးမဟုတ်ပါဘူးအဲ့လူကျွန်တော်တွေ့မဲ့လူတိုင်းလည်းမယုံကြဘူးပေါ့နော်ကျွန်တော်ဆိုပုံမှန်အဖြစ် David ဆိုတာနဲ့ like playboy type လို့ထင်ကြရပေါ့နော်ချောတာဟုတ် playboy ချင်တာဟုတ်ဒါပေမဲ့ playboy ဘို့အဖြစ်ကမရှိဘူးတကယ်နဲ့အဲ့လိုမျိုးပေါ့ playboy ချင်တရားဟိုတဘောပြတာပါတဘော남자တဘောဆိုတော့ပနီတရဲ့ဇုံများတော့အများကြီးပဲပေါ့နော်ပနီနဲ့အများကြီးကြုံသွားဆိုတော့ friend zone friend zone မောင်နှမဇုံ
对，大သမီးဆုံးဖြစ်သွားတာရှိတယ် တာသမီးဆုံးအာ အဲ့ဒါပုံကြီးကြုံမှုလေဒီကပုံကြီးအစင်းကပုံကြီးစဉ်းစားဆုံးတွေကုန်ကြုံမှုလေပုံကြီးပြောပြမယ်ဆိုတော့အဲ့ဟိုဆိုအကွာဒီလုံးဝဒါဒီနေ့ experience လေလို့မရှိတော့တခုကောင်းတာဗာလဲဆိုတော့ဟို experience မရှိမယ်ဘေးနားမှာကိုတငယ်ချင်းတွေဖြစ်နေရတော့မြင်ဘူးမှာပဲလေဆိုတော့ကြိုရှောင်ထားလို့ရတယ်ပေါ့နော်အဲ့လိုပုံကြီးတော့ကျတော့ဘာမှမသိဘဲနဲ့အဲ့လို friend ဆုံးနဲ့ဝင်သွားရတယ်အများကြီးပဲဆိုတော့ပုံကြီးတို့ဒီဟို friend zone နေဆိုလို့ရှိရင်ရောအဲ့လိုဘယ်လိုပြောမလဲကိုအကယ်ပေါ့ကိုအဲ့လို friend zone နဲ့ရောက်သွားမယ်ဆိုရင်ရောရောက်ချင်တာမျိုးရှိလား ကိုဘကရွေးချယ်ရမယ်ဆိုရင်တော့မရောက်ချင်ဘူးကတော့ပုံများမယ်ထင်တာပဲ အေးမဟုတ်ဘူးရောက်ချင်မှာ ဒီပေါ် friend zone ဖြစ်သွားပြီဆိုရင်တကယ်နဲ့ဟိုရောက်ချင်လည်းမဟုတ်မရောက်ချင်လည်းမဟုတ် friend zone ဖြစ်တဲ့ဟာတခုကောင်းတာကျတော့သူနဲ့ကိုနေကတလုံးဆက်ဆံရင်ကောင်းနိုင်တယ်ကိုကဒိတ်လိုက်ပြီးတော့မှအချိန်တစ်ခုတိုင်းတာရောက်လို့အစီအမပြေဘူးဆိုရင်ပြတ်သွားပြီးတော့ဒိတ်မဖြစ်သွားနိုင်တယ်ဒါပေမဲ့ friend zone ပဲဆိုရင်ကျတော့ကိုသူနဲ့ခင်နေတွေ့ရတော့သူနဲ့အဆင်ပြေတယ်အဲ့လိုပေါ့နော်ဆိုတော့နည်းတော့ဝမ်းနေစရာကောင်းတာဒါပေမဲ့ဒီလိုပါပဲမရွေးချယ်ချင်တော့ဒါပေမဲ့အဲ့လိုပေါ့ဒါပေမဲ့ဘယ်လိုပြောလဲပူနီ friend zone ခုနကနည်းနည်းစကားပြောတာအရန်လေဒီနေ့နည်းနည်းဆက်တယ်လို့ဖြစ်နေ friend zone definition ဖွင့်ဖို့မေ့ပါဟိုပရမန်ယောက်ျားလေးကဆိုတော့ကိုလည်းချက်တယ်သူလည်းချက်တယ်ဒါအမှန်တည်းပြောပြဆိုတော့ friend zone မှာဒီမှာကြည့်နေလူကြတော့ရှိုးကြမသိရလူတွေရှိရဲဆိုတော့ပူနီအရင်က situationship ကိုအဓိပ္ပာယ်ဖွင့်ပြရတယ်လေဆိုတော့ friend zone ကဘယ်လိုပူနီပြပြရမလဲဆိုလို့ရှိရင်ကိုသဘောကျတဲ့လူကကိုတငယ်ချင်းစုံနဲ့တွင်းလိုက်တာဒါပေမဲ့လုံးဝတငယ်ချင်းလည်းမဟုတ်ပြဘူးတိရမအဲ့လိုမျိုးကလစ်လို့လုတ်တဲ့အခြေအနေမျိုးတွေရှိရလေဟို friend zone ဆိုရင်လည်းလုံးဝတငယ်ချင်းတတ်ပတ်လိုက်တာမရှိဘူးပုံမျိုးအရင်ဟို episode 2မှာပြောခဲ့တဲ့ topic ကကြာ just friend အဲ့ဒါ just friend ကလုံးဝတငယ်ချင်းလိုမျိုးလုတ်လိုက်တာ friend zone ကြာအဲ့လိုမျိုးသူကအဲ့လိုပဲနာမည်ခံဆိုပေမဲ့အဲ့လိုမျိုးလုံးဝတငယ်ချင်းဖြစ်သွားမျိုးလည်းမဟုတ်ဘူးတိရမဂျားထဲမှာပြီးတော့မှတငယ်ချင်းတွေမတက်ထားဟုတ်တယ်ပုံနေရတိရမအကိုကွာဒါသဘောပြပြပါဘောနော်အကို fan ကြီးဒေါသထွက်ပါဆို friend zone နဲ့တွင်းလိုက်တထားကွယ်ဒါပေမဲ့ပုံရလို့မပြတ်မသားဆိုရလူဆိုတော့ခါကြလို့ရှိရင်အခုတကယ်ကြီးလို့မဆက်ဆက်တယ်ပြခါကြလို့ရှိရင်ခါကြနေကလိလောက်ပြောအဲ့လိုမျိုးလောက်တာမျိုးပေါ့နော်အဲ့လိုမျိုး friend ဆုံးဖြစ်ဖူးတယ်ပုံနီလည်းဖြစ်ဖူးတယ်ဖြစ်ရမယ်ဆိုရင်တော့မဖြစ်ချင်ဘူးဒါပေမဲ့ခုနအကူပြောသွားတဲ့ချက်တွေမှာဘာကြိုက်လဲဆိုတော့သူနဲ့ကိုနဲ့ဆက်ဆံရေးကပြတ်တာမျိုးမရှိတော့ဘူးဘာလို့ဆိုတော့အဲ့လိုမျိုး friend ဆုံးတစ်ခုကောင်းကြွားတော့အဲ့ဒါပေါ့နော်သူတောင်းရောက်လို့တန်ရောစင်ပြတ်တာမျိုးလည်းမရှိတော့ဘူးပေါ့ဒါပေမဲ့ပြတ်သွားလို့ရှိရင်လည်းအဲ့ဒါလုံးဝအပီးဖြစ်သွားပြောဒါပေမဲ့ friend zone ကြတော့လေကိုဘက်ကတကယ်ချစ်တယ်ဆိုရင်ကြတော့လေအဲ့ဒါ friend zone နေပိုင်းနေရမှာလေခံရခဲ့တယ်ကိုအချိန်တိမ်သူက6ချက်နဲ့တွဲရမှာကွာအဲ့ဒါရုပ်ကွာမြင်နေရမှာဆိုတော့အဲ့တခုကတော့နည်းနည်းဟုတ်တယ်ပြီးတချို့ဆိုအဲ့လိုမျိုးသူနဲ့ကိုနဲ့လို့တော်တခြားတဲ့ကိုကြိုက်ကြတယ်တဘောမကြောက်ကွာအဲ့တယောက်အကြောင်းတွေပါကိုကိုရင်လာဖွင့်တာအဆင်မပြေလို့ရှိရင်လေခါကြဟတ်တက်ကြီးဟဲ့ဒုက္ခပဲငါ့ဘွားရဘာကြီးလဲဆိုပြီးအဲ့လိုမျိုးကြီးငါဆိုကို common friend ဆိုတွေးမခံဘူးသေးဘူးပေါ့အဲ့လိုပဲပြောရမယ်ထင်တာပဲဆိုအဓိကမို့ကျွန်တော်ကကိုတိုက်ရကိုပဲအရင်ချစ်လို့လားမသိဘူးအခုနောက်နေမျိုးကောင်းမတဲ့တဘောကြရဲဆိုရင်လေသူနဲ့အဲ့လိုခင်သွားပြီးနောက်ပိုင်းဆိုရင်ဘာမှအဲ့လိုကိုဘက်ကအစင်တက်ချင်တော့ဒီမှာနေအစင်တက်ဖို့ကကျတော့ကိုယောက်ျားလေးဘက်ကကျတော့ responsibility အရင်များလို့ခံစားရတယ်ဘာလို့ကောင်းမလေးကကိုယောက်ျားလေးဆိုတော့ကောင်းမလေးကောင်းကောင်းဆက်ချင်တယ်ကွာသူတင်လိုက်ပါဒိတ်နေကိုကပဲဝကျွချင်တယ်အဲ့လိုမျိုးလေကိုဘက်ကအဲ့လိုချင်းတစ်ခုမြောက်သေးခင်တွေ့မှာအဲ့ရယူမစဉ်းစားချင်တယ်ဘူးအဲ့လိုမျိုးဟုတ်တယ်ပေါ့ဆိုတော့နောက်ဆုံးကိုကခင်သွားပြီးတော့မှသူ့ကြောင့်ကိုတည်သွားတယ်သူနဲ့ကိုလည်းတကယ်အဆင်ပြေပြီလားဆိုတော့စုံစမ်းပြီးသွားပြီကိုကလည်း experience လုပ်ပြီးသွားပြီဆိုရင်အဆင်ပြေဆိုရင်တော့ခုနပြောလို့ကိုဘက်ကမပြေဆုံးသေးတဲ့ခါမှာတင်မှာတစ်ဖက်ကိုရဲ့ဒုက္ခကိုသူ့မပေးချင်ဘူးကိုကသူ့အကောင်းဆုံးစတင်ချင်တယ်ကိုကောင်မလေး princess လို့ထားချင်တယ်ပါမကြားလို့ထားလိုက်လားအဲ့လိုမျိုးပေါ့အဲ့လိုမျိုးပေါ့အဲ့ဒါကြောင့်ပုံမျိုးကြရုပ်ချောရင်ရတယ်ကိုကလေမသိဘူးရှာနိုင်နေရောလေရုပ်ကိုကြီးရုပ်ချောဖေးရအကုန်ငါပေးမယ်တဲ့ပုံစံမျိုးဒါပေမဲ့တစ်ဖက်ကကျယောက်ျားလေးမှနာလည်းထိကြိုက်တာပေါ့နော်ဒါပေမဲ့အဲ့လိုဒါလေးဒါကို gas မို့လို့လေအမွှန်းတင်ပြတာမဟုတ်ဘူးဒါပေမဲ့အဲ့လိုအကိုလိုမျိုးယောက်ျားလေးထဲမှာတွေးရလူချိုးကြတယ်ပဲချိုးကြတယ်လို့တွေးရရှားတယ်အပျော်တွဲတာပဲအဲ့လိုမျိုးလေးတာဝန်ယူမာမျိုးတွေဟိုကိုဘက်ကပြောမဲ့လို့ထောက်ပံ့ပေးခြင်းတဲ့စိတ်မျိုးတွေချိုးကြတော့မရှိကြဘူးအထူးသဖြင့်လို့ပုံနေတို့ဒီအတိုက်ပဲယောက်ျားလေးကြမှာတော်တော်များလာကြအဲ့လိုမျိုးအပျော်ကွဲလေဟုတ်တယ်သွားကြတယ်လူတအားများလာယောက်ျားလေးရောမိန်းကလေးရောအပျော်တွဲတာပုံများဟုတ်တယ်တကယ်အရန်များလာ serious မရှိတော့အားကြောင့်မို့လဲလေအဲ့လိုလေခုနကဘုန်းကြီးတုံးခဲ့အတုံးလုံး friends တို့ just friend တို့ situationship အဲ့အရန်များလာဘာလို့ကိုရီးယားဖေးမေခတော့အမျိုးမရှိဘူးနော်တွဲရင်လည်းတွဲလိုက်တာပဲမြဲရင်လည်းမြဲသွားတာပဲအဲ့လိုမျိုးခုခေတ်ကြမှာလေရှုပ်ထွေးနေတာပဲအဲ့လိုဘာမှလည်းမသိဘူးဆိုတော့အကယ်၍ပေါ့အဲ့လိုမျိုးအခုအဲ့လိုရှုပ်ထွေးတဲ့အဲ့လိုမျိုးအခြေအနေတစ်ခုတည်းမရောက်အောင်ကိုဘယ်လိုကကွယ်လဲတဲ့မှာကိုကသဘောကျရဆိုရင်မှလည်းအဲ့ဒါတော့
ပိုဒီကဖြေပြမယ်ကျွန်တော် အော် ကျွန်တော်ကအဲ့လို experience မရှိတော့အဲ့ဒါဘာဖြေပြလဲတော့မသိဘူးအဲ့လိုမျိုးပေါ့ ပွန်နီကကြတော့ဘယ်လိုကာကွယ်လဲဆိုလို့ရှိရင်အာယုံလွှဲပလိုက်တယ်အလောက်ထဲပိုအာယုံဆိုင်လိုက်တယ်ဆိုပွန်နီကပတ်စံရှိရင်ပြောရဲလူစားမျိုးမလို့ပေါ့နော် လက်ခံရီသားကလိုချင်တာမလိုချင်ဘူးပါလိုချင်တယ်မဲ့အဲ့ကပိုပေးမဲ့အပူနဲ့ဟိုအလုံးလုံးရင်ရမယ်အပူကိုတွေးလိုက်တဲ့ခါကျတော့ရှင်အလုံးလုံးရင်ရမယ်အပူပဲပို့ပြီးလိုချင်တယ်။ဘာလို့ပွန်နီကအရန်တစ်ဖက်သားရဲ့အပြုတ်မှုကပွန်နီပေါ့အရန်လွှမ်းမိုးမှုရှိတယ်။ဒါပါတော့အခုဒါသဘောပြပြနော်ဖန်ဂိတ်စိတ်မစိုးနဲ့ဘူးဆိုအကိုနဲ့ပွန်နီ friend ဆိုဖြစ်သွားတဲ့ခါကျတော့ရှင်ပွန်နီကစိတ်ဝင်စားတာဖြစ်တဲ့အတွက်အကိုရဲ့အပြုတ်မှုတိုင်းကပွန်နီပေါ့လွှမ်းမိုးမှုရှိတယ်။ဒါပါတော့အကိုကဒီနေ့ငါတငယ်ချင်းနေနဲ့ coffee ဆိုင်သွားမလို့ဆိုပြီးတော့ coffee နဲ့ပုံမိုင်လေးတင်နေထားတစ်ဖက်ကလက်က main claim လက်ဖြစ်တယ်ဆိုရင်ဒီမှာ side way ဖောက်နေပြီဘယ်ကောင်မှနဲ့သွားလဲအဲ့ဘယ်ကောင်မှလဲအဲ့လိုမျိုးအရန်နေမေးချင်ပြဿနာရှာချင်တာဆိုတော့အဲ့အချိန်မှာအလုံးလုံးနေရတဲ့ခါကြလို့ရှင် အာယုံသိမလား အလုံးထအာယုံမရှိတော့အခုနေတာပုံနေလည်းအဲ့လိုအဆင်မပြေနေအခုဆိုအကိုနဲ့ဒီလိုစကားပြောနေပုံနေဒီလိုစကားပြောနေမှာမဟုတ်ဘူးမြူးနေမှာမဟုတ်ဘူးတရားမလို့လူကစိတ်ကလွင့်နေမှာလေဆိုတော့အဲ့ဒါကြောင့်မို့လို့ပုံနေကဘယ်လိုကာကွယ်လဲဆိုရင်တော့ပုံနေအလုံးကိုပါအာယုံစိုက်လိုက်တာအခုလောလောဆယ်လဲလို့ကိုစိတ်ဝင်စားတဲ့လူတွေလည်းရှိပြီမဲ့ဘာမှပုံနေမလုပ်ဘူးစိတ်ဝင်စားတဲ့လူတွေမဟုတ်ဘူးတယောက်ပဲရှိတာရှိပြီမဲ့ဘာမှလို့မလုပ်ဖြစ်ကြပါဆိုပုံနေစိတ်ညစ်မှာဆိုလို့အလုံးပေါ်အာယုံမဆိုင်နိုင်မှာဆိုလို့အဲ့လိုမျိုးတော့ပုံနေတစ်ခုလောက်တယ်ပေါ့နော်ပြီးတော့အကူကလို့ထားပါတော့ကိုယ်စိတ်ဝင်စားရဆိုလို့ရှိရင်သူ့ရဲ့အဲ့လိုအပြုတ်မှုတိုင်းအကူပေါ် influence ရှိလားလွှမ်းမိုးနိုင်လား ကျွန်တော်လည်းရှိရလို့ထင်တယ်ဟုတ်ဆိုတင်ငယ်ချင်းပေါင်းရင်တော့မှတင်ငယ်ချင်းရဲ့အကျင့်တွေအရင်ကူးတယ်ပေါ့နော်ဆိုရင်ဟိုကိုကသဘောကျဆိုပူဆူမှာမဟုတ်သူဘာလို့ပါအဲ့လိုလေသူ့ရဲ့ action တွေကိုကိုကဟိုလို psychology မဟုတ်ဘူးနော်ဒါပေမဲ့ကြီးဖြစ်တယ်ပေါ့ ကြီးဖြစ်တယ်သူဟာသူအသေးသေးကတော့ဒိဋ္ဌာမိတဲ့ခါကျရင်အဲ့ဒါလေးကိုလည်းမသိလိုက်ပဲနဲ့ကိုလိုက်လုပ်ပြီးရဟာရှိကောင်းရှိရပေါ့အရင်တော့ဆိုတော့ influence ကတော့ကျွန်တော်လည်းရှိတယ်အဲ့ဒါကတော့အဲ့ရှိတကယ်ခန်းခတ်တယ်ဆိုတော့လေထားပါတော့ဒီ friend zone ရေကောင်းတာစိုးတာတွေဆိုတော့ကိုဘာကိုပြောချင်တယ်လို့အကယ်ကောင်းတာဆိုလို့ရှိရင်ဘာရှိမလဲ friend zone နဲ့ပတ်သက်ပြီးတော့အခုနပြောလို့လေပေါ့ကောင်းတာဆိုရင်ကြတော့ကိုကသဘောကျတဲ့လူနဲ့အမြင်နဲ့အစီအမီနဲ့ဆက်ဆံရေးတစ်ခုကောင်းနဲ့ရှိနေမယ်ပေါ့အဲ့ဆန့်ကျင်ဘက်မကောင်းတာကြတော့ तू ကဟိုမှာတစ်ခုတွဲသွားတယ်ဘာလို့ဆိုရင်ကိုအဲ့ဒါရေးမှာဟာပက်ကြီးနဲ့နွားလို့ကြည့်နေတာပေါ့ဆိုတော့အဲ့ကောင်းကျိုးဆိုကြအဲ့ဒါလိုပဲအဓိကတော့ထင်တယ်ကျန်တဲ့ဟာအင်းမိုင်ယာကြတော့တိတ်ဟိုပြောစရာတိတ်မရှိဘူးပေါ့အဓိကတော့အဲ့ဒါပဲကိုကဆက်ဆံရေးကောင်းသူနဲ့အဲ့လိုဒီရှိသူရှိရှင်လားဒါမှမဟုတ်အဲ့လိုနွားဖြစ်တာကိုလက်ခံနိုင်လားအဲ့နှစ်ခုကိုကဆုံးဖြတ်ပြီးတော့မှကောင်းကျိုးဆိုကြစဉ်းစားရမှာပေါ့ပွန်နီကအဲ့ဒါပွန်နီကိုနဲ့တဘောကျတော့ကောင်းတာဆိုလို့ရှိရင်အဲ့လိုမျိုးသူနဲ့လိုတငယ်ချင်းတိုင်ရောတင်ဖြစ်သွားတာမျိုးရှာပါဆိုဟိုလူတွေကတောက်ဆိုစာကြိုက်ခါစားတို့လေဘယ်လိုပြောလဲမျက်စိကန်းနေတဲ့အချိန်ဆိုတော့လေသူစိုးသမျှနဲ့ကိုကသဘောကျတယ်မျိုးဖြစ်နေတာဒါပေမဲ့လို့တငယ်ချင်းတို့ပေါင်းလိုက်တဲ့ခါကျလို့ရှိရင်နည်းနည်းလူတွေအကြောင်းကလေဟိုပေါင်းတော့မှတိရပေါင်းကြီးမှတိပြီးစကားကလည်းပြောပါမှန်းမှစကားရတယ်ဆိုအဲ့လိုမျိုးနဲ့ပေါ့သူ့လွယ်မယ်တတေကိုကိုကလေ့လာလို့ရပါတယ်မှာလို့တတေကောင်းတဲ့လူလားတတေရုပ်တဲ့လူလားအဲ့လိုမျိုးလေ့လာလို့ရတယ်လေပြီးတဲ့ခါကျလို့ရှိရင်အဲ့လိုမျိုးလောလောဆယ်ကတော့ကိုကကြိုက်နေကာလာဆိုတော့ तू ကစိုးရလောက်လဲနားလဲပေးခြင်းတယ်ဒါပေမဲ့တငယ်ချင်းတို့ပေါင်းချက်ခါကျတော့ပေါင်းလိုက်မှာ okay သူတလူဟာမကောင်းဆိုတော့သူကရီးစားတော့မဲ့ငါတောင်းငါလက်ခံနိုင်မှာမလားပြခါကြလို့ရှိရင်ငါမကောင်းတာရောသူလက်ခံနိုင်မှာဆိုတော့လူဆိုတာမကောင်းတာရှိရလေကိုကကြီးပဲကောင်းနေရမျိုးလည်းမရှိဘူးလေကိုကစိုးနေရလည်းမရှိဘူးနှစ်ခုလုံးရှာဆိုအဲ့လိုမျိုးလက်ခံနိုင်မှာမလားအချိန်လေးယူပြီးတော့လေ့လာလို့ရပါဘောဒါပေမဲ့စိုးကတူကပါဆိုအချိန်ယူနေတကယ်ကြီးဘော်ဒါအရင်နေဖြစ်သွားပူနီဆိုပူနီကြိုက်တဲ့လူတွေနဲ့ဘော်ဒါအရင်အဲ့လိုဖြစ်သွားပဲပူနီ experience ပူနီပြောပြမယ်အဲ့ဒါဘယ်လိုလဲဆိုတော့ပူနီပထမဆုံးရီးစားထားဖို့အသက်16နှစ်ဇာရှင်းနဲ့မှာထားတဲ့အကောင်ကဘုန်းကြီး friend zone နဲ့တွင်းသွားတယ်ဘယ်လိုတွင်းသွားလဲဆိုတော့မင်းတော့သူ့ရင်ကြီးစားနဲ့ပြန်တွေ့ပြီးတော့ဖောက်ပြန်နေကိုလည်းမသိဘူးအဲ့ဒါနဲ့ငါနဲ့လူမျိုးအဆင်မပြေဘူးသူ friend zone နဲ့တွင်းသွားပြီးတော့တော့ဟိုလူနဲ့ပြန်တွေ့ဆိုတော့တောက်လျှောက်ပူနီကလည်းစတွဲကစားရီးစားဆိုတော့တင်မှာအရင် attach ဖြစ်တော့လေသူ့နားမှာအကြာကြီးနေခဲ့ရကွယ်သူကသဘောကြီးလိုခံစားရတာဟုတ်တယ်ဆက်ပြီးပြောမယ်သူနဲ့တောက်လျှောက်တငယ်ချင်းလိုဖြစ်နေဆိုတော့ခုနကပြောတယ်သူကဟိုတယောက်နဲ့အစင်ပြရလဲကွာထိုင်ကြည့်နေအစင်မပြေတော့သူတို့ပြက်ချင်တယ်ဆိုလဲကိုကိုလာဖုန်းဆိုင်ပြီးကြမ်းကြမ်းနေတောင်းတယ်လုံးဝတငယ်ချင်းလိုဖြစ်နေတာဒါပေမဲ့ကိုနဲ့ကလည်းကြုံလို့မအားဆိုကလိရကိုလာပြီးအဲ့လိုမျိုးအပြင်နေပါတော့ဘလောက်တော့ဆိုးလဲဆိုလို့ရှိရင်နော်အဲ့တော့တက်လေကားစီးရဆိုလို့ရှိရင်သူ့ဤစားလဲရှိမှရှိရအဲ့ဒါကိုနောက်ခါလက်ကိုလာခိုးပြီးကြိုက်တာဟာဘုန်းကြီးကဖာကောင်းနေတယ်ဒီကရိုက်တယ်တဲ့အဲ့လိုမျိုးကြီးပုံကြီးတွေ့ခဲ့ရပြရနောက်ဘလောက်တောင်ဆိုလို့အရင်တော့ပုံကြီးလို့အခုလိုဘန်းနေချတာစပင်းကိုလေအဲ့ဒါကိုသူ့ရီးသားလေးရှိရကိစ္စကိုနှစ်ဖူးအဲ့လိုလေနဲ့လာမှုပါပဲစပင်းကိုဖွက်လိုက်တယ်ဒီစားရှိရလေဆိုတငယ်ချင်းတွေပဲလေငါတို့ဘာဖြစ်လဲ
အဲ့လိုမျိုး experience မျိုးကြုံရတော့လေလား 나쁜 남자 နောက်ပွနမ်ကြကဲမကောင်းနဲ့ဂဲဆဲကြရအဲ့ဒါမလေးဒါပေမဲ့အကွာလေခါမလေးရီစားမထားဘူးဆိုတော့လေဒါပြပြကိုတွေ့ရတငယ်ချင်းတို့ခင်ဝိုင်းဆိုတော့လေနည်းစိုးရင်အဲ့လိုမျိုးကြီးမကောင်းတဲ့လူတွေနဲ့ကြုံမှာဆိုကြ main ကလေးလည်းမကောင်းတဲ့လူတွေရှိရလေဒီကမလားယောက်ျားလေးတွေမဟုတ်ဘူးလေအဲ့လိုမျိုးဆိုတော့အခုတငယ်ချင်းတွေနဲ့မှအဲ့လိုလေသူ friend စုံတင်းခါပြီးလောင်တဲ့တငယ်ချင်းတွေရှိလားသူတို့ကကြားဘူးလား friend zone ဆိုတဲ့လေလင်မယားဆုံးလို့တော်တော်ရှိတယ် ဒီစားလုံးနဲ့လင်များဆုံးအဲ့ဒါလည်းရှိရနော်အဲ့သူတို့ရဲ့ complaint တွေအကိုကြားဘူးမှာပေါ့ အေးပေါ့အေးပေါ့ စိတ်ညစ်ဆိုင်နေမှာပဲနော် စိတ်ညစ်ချာလည်းရှိပြီမဲ့သူနဲ့သူတော့ဟုတ်နေရပါပဲ အဲ့လိုဟုတ်နေပဲ စိတ်ညစ်ချာတော့ရှိပြီမဲ့တစ်ဖက်မှာလည်းဟုတ်နေဆိုတော့လေကိုယ့်ဘက်ကဘာလို့ဝင်မစွတ်ဖက်တော့ဘူးပေါ့ အဲ့လိုမျိုးပြီးတော့မောင်နှမစုံလဲ အဲ့ဒါပြောပြပါဦးမောင်နှမစုံ မောင်နှမစုံပြောပြ မောင်နှမစုံကောင်းမကြောက်ဘူး အဲ့တော့ကဘယ်လိုဖြစ်သွားလဲဆိုတော့အဲ့ကြောက်ကိုပုံညာသဘောကျတယ်တော်လဲအစားလဲသဘောကျတယ်ဆိုတော့ဇာတ်လေးပိုင်းပြောရင်းနဲ့ပုံညာတကယ်ကံမကောင်းတယ် relationship မှာဇာတ်လေးပိုင်းပြောနေဆိုစကားပြောသူပြဿနာကိုပြဿနာကြီးပြောပြတာပေါ့နော်ပြောပြရင်အကြံဉာဏ်လေးပြောပြီးတော့သူမောင်နှမလို့သဘောထားလိုက်ရောတကူဆိုအကိုကြီးလို့ဆောင်းရှောက်အဲ့ဒါပုံနေတယောက်ပုံနေမာနပုံနေမာနအရန်ကြီးရဲ့ပုံနေမှာဆက်မပြောကြဘူးပုံနေဖွင့်ပြောလိုက်တာဆိုကိုကအဲ့ဒါငါအနေညီမလေးလို့ပဲချစ်တာတဲ့ခွေးဖြစ်တာပဲ အဲ့ဒါပြောမောင်နှမ အဲ့လိုမျိုးဖြစ်သွားအဲ့လိုဘာလို့အဲ့လိုဖြစ်သွားလဲဆိုတော့အစားကတော့သဘောကျတယ်အဲ့လိုပြဿနာတွေတိုင်မင်းနဲ့အကြီးတယောက်လိုတိုင်မရတာကိုသဘောကျလာမို့လို့တဲ့ကိုအငယ်လိုပဲတွေးလိုက်ရောတဲ့ဆိုဘာမှမဆုံးဖြစ်သွားငယ်ပုံနေမှာရှိရအချင်းတစ်ခုကကြာတာပုံနေကအဲ့လိုမျိုး friend စုံမဲ့တွင်မောင်နှမစုံမဲ့တွင်နေပုံနေလိုချင်တာမရတဲ့ခါကြလို့ရှိရင်ဆက်သွယ်ဖြတ်ပလိုက်တယ်အဲ့လိုမျိုးစက်မနေအဲ့ဟိုပထမ X တဲ့နဲ့အဲ့ friend စုံလို့ဖြစ်နေနောက်ကြဘူးမနေချင်တော့အဲ့အခြေအနေမှာမနေချင်တော့လေလုံးဝရပ်လိုက်တယ်ဆက်သွယ်ဖြတ်ပလိုက်တယ်ခုထိလည်းဆက်သွယ်ပြခါကြတယ်သူတို့ကတော့ခါကြစကားပိုင်းလာပြောအဲ့လိုမျိုးရှိသေးတယ်မပြောတော့အဲ့လိုမျိုးအဲ့ဟိုမောင်နှမစုံကလည်းဆက်သွယ်ဖြတ်ပလိုက်တယ် social media မှာကုန်ခတ် မောင်နှမစုံဆိုမှအဲ့တော့ကျွန်တော်တကယ်ချင်းတယောက်ခါတော့မြင်တော့မြင်ဘူးတဲ့အဲ့လိုပြောကြည့်မှလေသူကလည်းအဲ့လိုပဲပေါ့နော်သူထက် senior အမတယောက်ကိုသူကသဘောကျပြီးတော့မှအဲ့လိုပဲခီးထွက်ပြနေ true တဲ့စောက်ကြရင်သူကဖွင့်ပြောလိုက်ရောဖွင့်ပြောလိုက်တော့ဟိုဘက် senior အမကျတော့သူက little brother လို့ပဲပေါ့နော်ခင်နေချစ်တယ်ဒါပေမဲ့ you're just a kid ပေါ့နော်အဲ့လိုမျိုးဆိုတော့ဟုတ်တာပဲပေါ့အဲ့ဒါမောင်နှမစုံပေါ့အခုမှသဘောပေါက်တယ်သူပြောလိုက်မှ သူကစားစိတ်မကောင်းလိုက်တာအခုဒါတကယ်အဲ့လို experience မရှိပါစေနဲ့မဆိုကြောင်းနဲ့အရန်ခံစားခတ်တာတကယ်အပြီးတော့အဲ့ဟိုဟာမိဘဆုံးအဲ့ဒါအဆုံးဆုံးပဲအဲ့တော့ဝါပြောမှာမနောက်ထိကြိုက်တယ်မဟုတ်တကယ်တော့လည်းတဘာဝကြပါဆို အဲ့ဒါကြုံဘူးလား ကျုံ experience အရင်ရှိရနော် ရရှိအဲ့လိုလေများခင်ထားအပြင်များပိုနီလေဒါပေမဲ့ရီးစားလေပိုနီရီးစားဟောင်း၄ယောက်ပဲရှိဘူးပဲပြီးတော့သူတို့နဲ့အကြဆုံးတော့ဘယ်လောက်လုပ်ထင် အကြဆုံးကြာဆုံးဆိုတနေ့နဲ့လောက်ပေါ့ နှစ်လ ဟာအဲ့၄ယောက်ရှိတာကို၄ယောက်ကတယောက်တစ်မျိုး တယောက်တစ်မျိုး ဝါ အဲ့ သူကဒီ show အတွက်လုံးဝ host American နော် လုံးဝလေဘယ်လိုလဲ relationship မှာအရှုံးသမားဆိုတော့ topic တွေကအကုန်ပြောလို့ရကိုဒီအစင်းပြေညာမရှိသေးဘူးလုံးဝဝါမာနာကြီးထိခိုက်လာတယ်နဲ့အဲ့အကိုနဲ့ကဘယ်လိုလဲဆိုတော့သူကပိုနီထက်17နှစ်ကြီးရယ်ဆိုတော့မိဘလုံးသွင်းတာလည်းမထူးတော့မထူးစမ်းပါ17နှစ်ကြီးရယ်ကြီးရောပြင်တာကြည့်နေမှာကြည့်လည်းကိစ္စရှိပါဘူးသူလည်းသိပြီးသားပဲသူကကွယ် aesthetic ဆရာဝန်ဆိုတော့ပိုနီကဟိုဟာ ဒီသေးနော်ဒီသေး aesthetic ဆရာဝန်ပြောပိုနီကလို့သူအဲ့တော့ကသူဘယ်လိုလဲစာဝတ်ချန်လေးရှိရောလေသူစေကမှာတော့ပြကွာပြရင်းနဲ့ပိုနီကတကယ်တော့ဟိုစာဝတ်ချန်ပြနေတာသူ့လည်းနိုးတဲ့ကျွေလို့အကြောင်းရှာငငယ်လေးနန်းတော့ first year ရှိတယ်အဲ့ဒါနန်းတာအဲ့နဲ့တော့ပြရင်းနဲ့ပြရင်နောက်ပိုင်းသူနဲ့ခင်သွားတာပေါ့နော်ဒါပေမဲ့စတက်နှစ်တောင်ကွာသူလည်းကိုမစင်စားဘူးလေတဲ့မှာဟိုပိုနီခုပြန်တွေ့ရလို့ရှိရင်လေကိုလည်းစဉ်းစားမှာမဟုတ်ကိုတအားငယ်စတက်နှစ်ကြောင်ကလေးကိစ္စ ကလေးတွေနဲ့ဆိုတော့လေ အဲ့တော့ကလေးတွေနဲ့ပေါ့နော်အဲ့နဲ့ပုန်ရသဘောကျပါ तू ကတော့သဘောမကျပါဘူးပုန်ရလည်းခါမှဖွင့်မပြောခဲ့ဘူးပုန်ဒီတစ်ခါပြောပွားဆိုလို့အဲ့တော့ဟိုဟာလွန်ခဲ့နှစ်ကချင်းတယ်ဒါရင်ပြလိုက်တော့မှဟင်းဒီကငေါ့ကြိုက်ခဲ့ရလားဆိုတိခဲ့တယ်မတိခဲ့ဘူးတဲ့အဲ့လိုမျိုးက तू နဲ့ကျတော့အဲ့လိုမျိုးတော့အကြီးလို့ဖြစ်တော့လေကိုယ်လိုဂယူဆိုင်ပေးအပြင်နေပါသွားရင်ခေါ်တယ်အဲ့လိုမျိုးဘဝမှာဘာလုပ်ရမလဲအလုပ်ကိုဘယ်လိုအဲ့လိုမျိုးအကြံဉာဏ်ပေးရဆိုတော့လေမိဘလူဖြစ်သွားသူကမောင်နှမတက်ပေါ်မိဘဖြစ်သွားတခုဆိုအရင်ဆောက်ရောက်တာပုံနီရဲ့လို့ဘန်ကောက်မှာပုံနီလှုပ်ခဲ့တယ်အတော့ကစိတ်ညစ်တဲ့ချိန်ဆိုလို့ရှိရင်လည်းသူကလို့အားပေးရလို့ဖုန်းတွေပါဆက်တယ်အလုပ်တွေပါလဲသူအဆင်ပြေမဲ့လူရှင်သူလို့ချိတ်ပြရဆိုတော့ကိုမိဘလူဖြစ်နေရောအပြင်သွားလို့ရှိရင်လည်းသူကအကုန်ခူးဆိုင် အုတ်ထိန်တူလို့ဖြစ် အုတ်ထိန်တူလို့ဖြစ်သွားဆိုတော့အစားတော့လေပုံနီမကြိုက်ဘူးနော်ဒါပေမဲ့နောက်ကျတော့လေသဘောကျအဲ့လိုမျိုးဖြစ်သွားတော့ဆိုတော့ကိုလည်းခံစားချက်မရှိတော့ပြီးွားရည်လေလွန်ခဲ့တဲ့6နှစ်ကကိစ္စဆိုပြီးွားရည်ဆိုတော့အတော့ကငယ်ပြီလို့ပေါ့နော်
အဲ့လိုမျိုးဖြစ်သွားတော့လေနောက်မှညတွေးကြော်လေတဘောကကြတော့သူနဲ့ကိုနဲ့အဆက်အသွယ်လဲမပြတ်တော့ဘူးပြက်ခါကျတော့ဟိုသူကိုလည်းသူ့ဘောစီးကြော်ရမရှိတော့ဘူးသူလည်းပြက်သားလောက်ထားတယ်ဆိုတော့အခုဒီဆက်သွယ်ရှိရဲ့အခုဒီဆက်သွယ်ရှိရဲ့အခုဒီအလုံးနဲ့ပတ်သက်ပြီးတော့လေတကူဆိုသူကအကြံဉာဏ်နေပေးတယ်ဒါပေမဲ့လုံးဝမိဘလိုဖြစ်သွားပြီသူနဲ့ဖအေးလိုဖြစ်သွားပြီကြာတကူပဲရှိရဲ့ဟုတ်ပြီဘယ်နေရာလေးရှိချင်မှာကိုဒီကားမစင်ပြရမရှိသေးဘူးအဲ့ဒါခေါ်ရှိလားအပါလေအခုနမိဘဆုံးမိဘဆုံးဖိုးဖားဆုံးရှိတော့ဖိုးဖားဆုံးမရှိတော့အဲ့လိုတော့မရှိတော့အဲ့ဒါအရန်များသွားရှူကကြတွေပါရောက်သွားအဲ့လိုပြစိတ်ဝင်စားတော့ဒီပါလို့အဲ့ဆိုအဲ့လိုမျိုးဇုံနေရတော့အများကြီးပဲပေါ့အဲ့လိုပုံနေရလို့ဇုံနေအကြောင်းအများကြီးကြုံမှုရဆိုတော့အဲ့လိုကိုကလို့ဇုံတစ်ခုခုတည်းရောက်တော့မယ်ဆိုတော့အဲ့လိုကိုတည်နေနိုင်တဲ့အဲ့လိုတစ်ခုရှိလာပေါ့နော်ရှိရဒီအချက်တွေဖြစ်လာပြီဆိုတော့အဲ့ဒါအဲ့ဒီဇုံရောက်ပြီဆိုတော့တည်နေတဲ့မျိုးပေါ့ဘာလဲဆိုတော့ပုံနေရလည်းကောင်းမကောင်းတာအဲ့လို friend ဆိုတော့ရောက်နေတယ်ဘာဖြစ်လဲဆိုတော့အစားကတော့သူနဲ့ကိုနေအဲ့လို easily ပဲနောက်ကျစကားပြောရင်နဲ့ဟိုသူကနေပြီးတော့လေဘယ်လိုပြောမလဲဘယ်လိုမျိုးတငယ်ချင်းလိုမျိုးဖြစ်လာပြီဆိုလို့ရှိရင်ဘယ်လိုကြီးလဲဆိုတော့ပြောရဲစကားကြီးအရင်ပေါ်တာဆန်လာပြတ်မှာဘယ်လိုမျိုးပုံနေစိုးနေမဲ့ခွဲနေနဲ့ငါဖြစ်သွားအဲ့လိုမျိုးဖြစ်သွားရပေါ့နော်ဆိုတော့အဲ့ဒါနောက်ပြကြပုံနေဆက်ပြီးတော့ပြောပြမယ်ဆိုတော့အခုပုံနေတာပြောရင်နည်းနည်းလေးဘာဖြစ်စကားတွေမျိုးနည်းပြင်းစားကောင်းတယ်ဆိုပုံနေ game season လေးကိုပုံနေဆက်သွားမယ်ဆိုတော့ဒီနေ့ပုံနေတို့ဒီကို David Crash နဲ့ season တဲ့ game ကဘာလဲseason တဲ့ game ကဘာလဲဆိုတော့နင်းစောက်တဲ့3တော့ပါဝီလို့မပေးဒီရောက်ဒီနေ့ game season ကဘာလဲဆိုတော့ပုံနေတို့ဒီ Korea variety show တွေမှာလုပ်တယ်လေချမ်အဲ့ game ကိုပုံနေဒီနေ့ဒါကစားမှာဖြစ်ပါတယ်သူကဘယ်လိုလဲဆိုလို့ရှိရင်အဲ့လိုမျိုးကိုကြီးကချမ်ဆိုလို့လောက်တဲ့အခါကိုတေဗီကဒီဘက်လဲဆိုလို့ရှိရင်သူရှုံးတယ်ပြီးရင်စာရေးဘက်ကိုလွှတ်ရမှာရွှေ့ရမှာကွာခေါင်းကအဲ့လိုမျိုးကစားမှာပေါ့နော်ဆိုတော့လောင်စားမဖြစ်ဂိမ်းရဒီတိုင်းကစားရင်ပြင်းစရာကြီးလောင်စားမဟုတ်ဘူးအညာဆိုတော့ဟိုဘယ်လိုလဲလောင်ကြီးစားကြီးပိုက်ကြီးမပါဘူးဆိုတော့လောင်ကြီးစားကြီးပိုက်ကြီးညာကိုဖန်နေဖုန်ကိုလုံအောင်ဝေးနောက်ခံနေကြောက်တယ်နော်ကိုရီးယားကရတယ်ဘို့ကြောက်နေလာပေါက်တာမျိုးလေတဲ့ပါအဲ့လိုမျိုးဖြစ်မှာဆိုတော့အလောဆယ်လေးနေလူကဆဲခံတာ content တစ်ခုကြောင့်ကောက်လောက်ထား content ကြောင့်တော့ဟိုလောကနေစဲနေကျွန်တော်အော်ဆိုနေ့လောင်ကြီးစားကြီးကဘယ်လိုလဲဆိုတော့ပုံနီကတော့အကိုတောက်မှာတကယ်တော့မဟုတ်ကောက်တောက်ချင်တော့ပါရမဲချတာကွာအကိုမတောက်ဘူးမလားဆိုတော့ကို David Crash ကတော့ show ရင်ဘာလို့ကောက်မလဲဆိုတော့အများကြီးကြိုက်ကလိုပဲဒီ show မှာ guest တွေအကုန်လုံးနှိပ်စက်တာဆိုတော့ငါထားအခုဘာလို့အကိုမတောက်တာကြိုင်မဲမေးကြထွေရဲ့အဲ့လို reason ထွေတော့မရှိဘူးပုံနေရကြိုက်လို့တောက်လို့ပဲကျွန်တော်မကြိုက်လို့မတောက်ဟောခါဆိုကိုပုံနေစင်မြင်တောက်မှာခါမှမမူးဘူးပေါ့အဲ့လိုတော့မဟုတ်ပေါ့တော့ experience ရှိဘူးလေရှိရပါလိုက်မကြိုက်လို့မတောက်တာဝါမိုက်တယ်ဆိုတော့အဲ့ဆိုလို့ရှိရင်ဝန်ကြီးတို့ game ကစားပါမယ်စုံစမ်းစစ်ရှိပါခိုင်နော်အားယူရမယ်တထိုင်နဲ့နိုင်အောင်လို့လေးဘက်ပါဝင်နော်ဟိုဘက်ဒီဘက်အပေါ်ငါးဘက်အလဲတက်ပါပါဖေးငါးဘက်ငါးဘက်ကအရင်များလားမသိဘူးရပါတယ်ကစားမရှိအောင်စားနေโอเคပုံနီပဲချမ်ဆိုတော့စိတ်မကောင်းတော့မကြိုက်ဘူးအရာတောက်ကမှရင်လေဝါသနာမပါဘူးအဲ့လိုမျိုးပြောမှာခုမှပြောမှာတော့အာနာတယ်ခင်ကျွန်တော်ကတိုင်မာလေးကြိုက်တယ်လားနဲခရူးကတခုခုစီစဉ်ပေးလို့ရမယ်နှိပ်ဆက်လို့ရမယ်ဟာမျိုးကြိုက်ရလားဟုတ်ဒါပေမဲ့ဒီဇိုင်းမျိုးတော့တိတ်မကြိုက်စားရင်သူ့ဆိုင်ကိုကြိုက်တယ်โอเคဆိုင်အောင်ချမ်အနေအဲ့ဒါပါတယ်ငါဘက်ချမ်အော်ဝါဟုတ်တယ်ချမ်အဲ့လိုမလုပ်ရစရာဒါ panel ဒီနော်စားမယ်ချမ်โอเคဟိုပေါ့ဝေးတယ်ချမ်အဲ့ဘက်ကတွေ့ week by ပဲโอเคဒီဘောပေါ့ချမ်ဝါ
စားလိုက်ပါ ဘာပဲလာလို့ပြောရတယ်မာရစီတိလိုက်လို့ပါ စားလိုက်ပါဦး အခုမစားရမှာလား ကိုကတော့ပြန်ထွေးထုတ်လို့ကိုမျိုးချမလားမလေး မစားဆိုကျွန်တော်စားရတယ်တိုက်လို့ နှိမ့်ဆက်ညံနေမတူအခုရေးပေးလိုက်ပြီလို့ ကိုတိုင်မလေးပဲသေးဖြစ်သွားပြီ အဲ့ဒီပဲဈေးပြသွားပြီလေတဲ့အခုလို့ random question မေးမတူလို့ရကြီးဟာဒါဖေးနာမရတဲ့ဝင်တာရတဲ့ပဲဈေးပြသွားတယ်ဥပဝေ ဟိုစိတ်တွေပေါ်လာတယ် အခုပူနီလေနော်ပူနီကိုလောက်ကမှာအဲ့ဒါနဲ့လောက်ကမှာပြနော်မေးစားဂိမ်း ဒင်းစားဖို့โอเคချမ်းချမ်းချမ်း ကြည့်ပဲ ကိုဒီအရင်ခက်မရလို့ရတော့နှစ်ခါသုံးခါလောက်လိုက်ပြီဒါမှမဟုတ်တာပဲခုတည်းတခု relationship မှာတော့ခံမရမလွယ်ပါဘူးစမ်းကြည့်ပေါ့ မလွယ်လို့ experience အဲ့လိုရှိပါပေါ့ ဆိုကိုပဲခံနေရတယ်ကိုနိုင်တာဘူးမရှိဘူးနွားမကြီး အဲ့ဇုံကခုနမင်းကိုကြံခဲ့လို့ပေါ့နော်အဲ့လိုကိုကဇုံတစ်ခုတည်းဝင်တော့မယ်လို့အဲ့လိုကိုကဖြစ်နိုင်ချေတစ်ခုရှိလာလို့ခံစားရတဲ့ခါကျရင်ဘာလို့မမေလို့ထင်တယ်ကိုဘာလို့ဖြစ်မလဲပေါ့ နောက်ကြောက်ချမှာ မှန်ရနော် ဟိုပတ်မပြောမယ်လောကကြီးမှာလေဒါပေမဲ့သူတော်ကောင်းဆန်နေလို့မရဘူးသူတော်ကောင်းဆန်နေရဆိုလို့ရှိရင်ခံလိုက်ရမှာပဲခုကကြီးမှာဘယ်ပြတည်းမှာမို့ကြောင်းနဲ့စကားပြောနေတော့ကွယ်ပိုလီတခြားကြောင်းနဲ့ရှုပ်တာမျိုးတော့မရှိဘူးအဲ့လိုမျိုးအဲ့ဒါပုံရတခုတော့ကောင်းတယ်ကိုကို promote လုပ်တာပေါ့နော်နည်းမူးလာရင်ပြောရင်းနဲ့ဒါပေမဲ့အဲ့လိုမျိုးဟိုနတိလာပြီအဲ့လိုမျိုးပြီးွားရင်တော့ပုံရလို့နောက်တော့ချက်ချင်းနဲ့မချောက်တာတိုင်းစကားတိုင်းပဲပြောပြတာပေါ့မခံချင်လို့တာပြောပြတာပြီးငိုတာပုံရငိုတာဒီကအဲ့ဒါပဲချမ်းဟမ် အနေနဲ့လေ ခံလို့မရဘူး မရ အဲ့ဒါကိုလေဝါဆရာကြီးလာတွေ့နေတာပဲ ချမ်း ငါဒီနေ့မဟုတ်သေးဘူးအဲ့ဒါအခုလည်းခရီးပိုက်သွားပြီးဂိမ်းဆိုင်ဆိုပြောဖို့ကောင်းပါမယ်နော် ကျွန်တော်ကတကယ်နဲ့အဖွဲလိုက်ဆိုရင်အငိမ်ထဲထဲပါတယ် ညီနေတဲ့ပါဟိုကို dance crew နဲ့ကလူရင်းနဲ့ရော သူတို့စောတယ်ကျွန်တော်မစောဘူး ဟဲ ခါကျအုပ်စုလိုက်ကျအိမ်မှာလာပြီးတော့ကျွန်တော်အိမ်မှာကျွန်တော်တက်ပဲနေတာဆိုတော့အုပ်စုလိုက်အိမ်မှာလာပြီးတော့သူတို့စောတယ်ကျွန်တော်အိမ်နေအဲ့လို ဟိုဟိုတောင်ထဲနေတာကိုချီးကျူးတာပါဟို crew ကရည်နေဘာတွင်းနေမှမသိတော့ခါဆိုပေါ်ရီဟိုဒီနေ့ game session ဝင်နာ ဒီမှာဝင်နာ ကောကဝင်နာ ကို ပြီ ယ်ကပနီရောက်နေပနီတို့ဒီအခု session ကတော့ကို David Crash Frankel အတွက်ကောင်းတာပေါ့နော်ဆိုကို David Crash က idea type တွေပါလို့မင်းနဲ့ပနီတို့ဒီအတိတ်မှာ registration form လေးဖြည့်တာကိုပြမဲ့ type ပေါ့ပြမဲ့ session ပေါ့နော်ဆိုပနီတို့ဒီအစီအစဉ်မှာပနီတို့ပြင်ဆင်တာရှိဘာလဲဂျူတဲ့ဂျူပါပနီတို့ producer ရကြောက်တယ်မဝယ်ပြီ အဲ့လောက ကွယ်ပါမနီမနီဆိုဒီဆက်ရှာကျန်လို့ရှိရင်မကောင်းနေဆိုသူ interview မှာဆိုစတမိုင်းဆိုင်နဲ့မျက်မှန်တက်မှာပေါ့နော်အခုမှကြည်သွားတာတော့ကတော့ကြည်လင်းနေရပဲဆိုမင်္ဂလာပါကိုဒေးဗစ်မသိ interview မှာ therapy session နဲ့တူနေ ငါပါ ဆိုမောင်လေးဒါမောင်လေးတို့အမတို့ကအတိတ်ကနေပြောနော် virtual date registration စရင်သွင်းပေးရပါတော့ရီးစားရှိလားရီးစားလုပ်ချင်တဲ့ဆိုလို့ရှိရင်နော် update website မှာ registration လေးသွင်းလို့ရပါပြီအဲ့လုပ်ပြဆိုအရင်ဆုံးDavid က information အရင်ဆုံးနာမည်က David ရဲ့နာမည်က David Crash ကြည့် David Crash ဟိုအဲ့ virtual date လားအဲ့ဘာကြီးလဲ အော် virtual date ကဘယ်လိုဆိုတော့ပုံတော့အရင်ဆုံးဒီအတိတ်မှာじゃအရင်ဆုံးဟိုဖောင်ဖြစ်ရဆိုတော့ကို David က type တွေပါရင်ဖြစ်ရကိုဘယ်လိုပုံစံမျိုးကိုကြိုက်လဲပေါ့ပြီးတော့ခါကြလို့ရှိရင်ဒီမှာဘယ်လိုလုပ်ပေးလဲဆိုတော့အရင်ဆုံးချက်ချင်းတမ်းပြီးတော့အပြင်မှာမဒိတ်ကတည်းဘူးတခြား dating app တွေနဲ့မတူဒါပုံလို့ဒါကြ dating website ပေါ့နော်ဆိုတော့ဘယ်လိုကွာလဲဆိုတော့အရင်ဆုံးအကိုကြိုက်တဲ့ type ကိုတွေ့တဲ့ခါကြလို့ရှိရင်သူတို့ကနေပြီးတော့အရင်ဆုံး post ဆက်ပြီး hello ကို David Crash လာမသိဘူးညီမတို့အခုနဲ့ single type လေးတွေ့ရပါတယ်ဆိုပြီးတော့အဲ့လိုပြောပြခါကြလို့ရှိရင်အရင်ဆုံး virtual dating လုပ်ပြီးရ Zoom နဲ့အရင်ဆုံး meeting ထိုင်တာတိုင်းတွေ့ရပါ Zoom နဲ့စကားပြောလို့အဆင်ပြေတော့မှပြင်မှာ coffee date ဆိုလို့ရှိရင်လည်းကိုသွားနေတဲ့ဆိုင်မျိုးသွားလို့မရဘူးဘာလို့ဆိုတော့ user နှစ်ယောက်လုံးရဲ့ safety လုံခြုံရေးအတွက်ဆိုအားကြောင့်မို့ဒီအတိတ်ကနေရန်ကုန်မှာလက်တွဲထားတဲ့ coffee ဆိုင်တွေရှိရယ်ဆိုတော့သူတို့လက်တွဲထားတဲ့ coffee ဆိုင်တွေမှာသူ
သွားတိတ်ကအဲ့ဒါကြလို့ရှိရင်ဝန်ထမ်းညာကြည့်ပြီးလို့ရတယ်လေအဲ့လိုမျိုးအဆင်ပြေတော့မှနောက်ပိုင်းလို့ဇလက်ဆက်သွားတာပေါ့နော်မျိုးပေါ့ကဲဆိုတော့အရင်ဆုံး professional မိုက်တယ်စိတ်ချရတယ်ဘာလို့ဆိုတော့ဒီခက်ကြီးမှာဒိတ်ကမလွယ်ဘူးတဲ့မှာပုံနေလိုက်လို့မူဒိတ်ကမယ်ဆိုလို့ရှိရင်ဒိတ်တော့မဒိတ်ပါဒါပေမဲ့ဒိတ်ကမယ်ဆိုလို့ရှိရင်နည်းတဲ့မှာလို့ကြောက်တယ်လေတစ်ဖက်လူကိုလည်းမသိကိုလည်းသူကလည်းကိုကိုမသိဘူးဆိုတော့နည်းတဲ့မှာစိုက်ကိုနဲ့တွေ့ရဆိုလို့ရှိရင်အနေများอ่ะနိဆိုတော့နာမည်လေးက David Crush ပေါ့နော် wow you have a pretty name ဆိုတော့အခုအရက်ကဘယ်နှလက်မဘယ်နှလက်မလဲ နော်ငါးပေ6တော့ရှိစမ်းတယ် ငါးပေကိုဟောဝါပုံငါးပေနှစ်ပဲရှိရ ဟမ်မဟုတ်စနေ ငါးပေ4လောက်ရှိမှမသိဘူး 6တော့ရှိတော့တယ် ဟုတ်လားဝါreally အဲ့ဒါမော်ဒယ်လုပ်လို့ရတယ် ငါးမဟုတ်ငါးပေ6တော့ sorry နမူနေအခုရဲ့ဒီ career ဆိုလို့ရှိရင်အလုပ်ကိုင်ဟာ cover dancer cover dance / content creator ပေါ့ wow content creator အဲ့လေသူက content creator လို့နေပြီဝါးလေ အဲ့လေအခုအဲ့လေလိပ်ပြဗီဒီယိုတကယ်သားတယ်အချမ်းရီနေရတာ အဓိကကျွန်တော်တကယ်ချင်းချောင်းမို့ဘေးကရီနေတဲ့အတိုင်ရှိတယ်အဲ့ဒီအတိုင်ကြီးကအဓိကပေါက်သွားတာ မဟုတ်ဘူးအခုကိုယ်တိုင်လည်းရီနေရတင်းနဲ့ရီနေရ သူရီတဲ့အတိုင်ရရီရအဲ့ကျွန်တော်အရင်ကမင်းရီ ဘယ်လိုအော်တချင်းစုံမဲ့ထင်ပြီးနားထောင်လိုက်ပေထထပြီးရီလိုက်ပေဆက်ပြီးရီလိုက်အရန်ရီရဆိုအကိုရဲ့ဒီ MBTI ပါလေ INFP ဒီလိုပဲ INFP ပူနေဆိုအသက်ဆိုလို့ပူနေအသက်ပူနေအခုအသက်မလား 23 73 23 ဟဲဘယ်နှခုနေပါလဲ 2000 ဟဲငယ်တာပဲအကိုလို့ကလည်းပူနေခုမှ69ပွေပူနေပို့တော့မွေးတယ်69မွေး ဟုတ်လား ကျော်2000ဘယ်နှလပိုင်းလဲ 6လပိုင်း ပူနေ9လပိုင်းတစ်နှစ်ကျော်တစ်နှစ်နဲ့တစ်လกว่าကွာငါမောင်လေးပဲ လောက်ကြီးလို့မထင်ရဘူး 언니가 예뻤어. So, zodiac sign อ่ะ zodiac sign က Gemini ဟုတ်ပါအဲ့လိုပေါ်လာ Gemini อ่ะဟဲထပ်တူပြန်ပြီပွန်နီ Gemini 9လပိုင်းလေဟုတ်တာပဲတူတာပေါ့ So ကိုယ့်ရဲ့ဒီဝါသနာတွေပါရှိလဲ ဝါသနာတော့အဓိကတော့ဆိုတာနဲ့ကတာပေါ့နော် dance လုပ်တာနဲ့ sing လုပ် နဲ့က တာ တာနဲ့ပြီးတော့ထွက်မှာဆိုရင်တော့ vlog လုပ်တာကြိုက်တယ် နော် vlog လုပ်ကြတယ် So အခုလောလောဆယ်ကြိုက်တဲ့သချင်းရောပါရှိလားတော်တော်အရန်ကြိုက်နေတဲ့သချင်း လက်တော်ဆိုရင်ဟို Korea artist ရောက်ပေါ့နော် Jisoo ရဲ့ natural အချင်းအကြိုက် Okay So ကိုယ့်ကိုပေါ့နော်စကလုံး3လုံးနဲ့ဖော်ပြမယ်ဆိုဘာဘယ်လိုဖော်ပြ အဲ့ပုံนี้အောင်ပြစီပါဦး ပွန်နီကိုပွန်နီစကလုံး3နဲ့စော်ပြမယ်လို့ရှိရင် I'm stupid ဟာ ပြခါကြလို့ရှိရင်ရီရရကိုရီရရထင်တယ်မှာ I'm funny ပြီးနောက်တစ်ခါကျတော့ I'm ugly as fuck ကိုရုပ်ဆိုးပဲလို့တင်တယ် no no whatever အခုဟဲ့စမြရန်ကောင်းတာပဲသုံးလုံးနဲ့ပေါ်ပြမယ်ဆိုလို့ရှိရင် ကောင်းတယ်ပဲပြောလို့လည်းမရဘူးနော်လူတိုင်းမကောင်းတာရှယ် ကောင်းပါလေချောနေရပဲ အရင် lazy ဖြစ်တယ်အရင်ပြင်းတယ် lazy ဖြစ်တယ် ဒါပေမဲ့ still တစ်ဖက်မှာတော့ hard working hard working အဲ့လိုလုပ်ဆရာရှိနေတော့လုပ်တယ် အဂျမနာရမ်းပြီးသားရနော်အမြဲ two side တစ်ခုတည်းတတ်မှတ်လို့မရဘူး တော့မရအောင် ဟုတ်တယ် ပြီးတော့easy going easy going နည်းနည်းပေါ့ ဖတ်သားတဲ့လို့အဆင်ပြေတာပေါ့အကို you know idea type ကဘလို့ main ကလေးပုံစံမျိုးကြိုက်လဲ idea type ကလေတကယ်အများကြီးပြောင်းတယ်ပြောင်းတယ်ဆိုကိုက keyboard ပါဆိုတော့လေ idol ကအစုံရှိတယ်ဒီ idol ကြိုက်ရရှင်သူ့လိုပုံစံကြိုက်နေတဲ့အချိန်မှာခြား idol ဆိုသူ့လည်းအဲ့လိုမျိုးတယ်အဲ့တော့ idea type လို့တတမတ်တယ်မထားတော့ကြာပြီပေါ့နော် လုံးဝဂျမနိုင်ပြီးသားတယ်တကယ်မေးထုတ်ပြီးသားတယ်ဘယ်တော့မှဝေခွဲလို့မရအောင် ဟုတ်တယ်အဲ့တော့ကိုယ့်ရဲ့နှလုံးသားကိုပေါ့နော်ညီမလိုပြောတယ်မျိုးကိုယ့်ရဲ့ မလို့ပြရညင်မကောင်းတယ် ကို hard ကိုဦးစားပေးတဲ့ဘောပဲကိုသူ့သဘောကျရဆိုရင်ကြိုက်တယ်သူ့ဘယ်လိုပုံဖြစ်ရင်ဖြစ်နေအဲ့လိုမျိုးပေါ့ ဒါပေမဲ့စမ်းပြောကြည့်ပါလောလောဆယ်ဘယ် idol ကိုကြိုက်ပြီးဘယ်လိုတိုက်မျိုးသဘောကျမလဲ လောလောဆယ်ဆိုရင်တော့ပါလေ Red Velvet ထဲက Windy အော်ဝန်ကျတယ်နော် အဲ့လိုအတူလေး သမင်တိုလေးနဲ့ပုံနေစပင်းညတ်တော့မယ်နဲအသိစိတ်လေးပြပဲကြိုက်တဲ့ type လေး ပုံများတော့အဖြစ်ကြိုက်တဲ့ပုံဟို idol လည်းမတော့ပဲနဲ့ဒီတိုင်းတွတ်မယ်ဆိုရင်ကျွန်တော်အဲ့လိုကိုရီးယားစကားပြောတတ်တဲ့လူကြိုက်တယ်ကိုကအဲ့လိုကိုရီးယားစကားပြောတာကြိုက်ရောလေ K-pop ပါဆိုတော့အဲ့လိုကြိုက်တယ်ပြီးတော့နောက်တစ်ခုကအတန်ကောင်းတဲ့လူကြိုက်တယ် တန်ကောင်းကြိုက်တယ် တန်ကောင်းလူကြိုက်တယ်အဓိကတော့ကိုနဲ့ဝါနာတွင်အဆင်ပြေလေးတင်မလားကျွန်တော်အဲ့နှစ်ချက်ကတော့အမြင်လို့တော့
ကြည့်ဖြစ်တယ်ပေါ့နော်ကျန်တဲ့ဟာမကြည့်အောင်မ အတန်းကောင်းမကြိုက်တော့ အဲ့လိုလို့ဖို့ပေါ့ ဝဲ ဒီတိုင်းအတန်ကောင်းနေတော့ plus ပေါ့နော်မကောင်းလည်းရတော့ပေါ့ကွယ်ကောင်းတဲ့လူဆိုတော့ဘောကြအောင် ဆိုကိုကြိုက်တဲ့ type နဲ့ဆိုဘယ်လိုပုံစံမျိုးမှာတွေ့ကျင်တယ်ဘယ်လိုအခြေအနေမျိုးမှာတွေ့ကျင်တယ် natural natural မထင်မှတ်ထားတဲ့နေရာမှာမထင်မှတ်ပဲစုံတာမျိုးတဘောကြကိုကတခါတော့တကယ်နဲ့တခါမှလည်းမထားဘူးဆိုတော့တင်ပထမဆုံးဟာကိုအဲ့လိုစိတ်ကူးဆင်ဆန်လေးအဲ့လိုမျိုးဖြစ်နေတာပေါ့နော်အဲ့တော့ plan ထားရင်မလုံးဖို့ပဲနဲ့မ plan ထားတဲ့ထဲကပေါ့အဲ့လိုဖြစ် ဟုတ်တယ်မထင်မှတ်ဖဲနဲ့လို့ကြိုက်သွားမျိုးပေါ့နော်ဆိုတော့အကွာထားကို ကြားဖြတ်ပေါ့နော် love at first sight ကိုယုံလား ရှုံတာပေါ့ဖြစ်လဲဖြစ်ဘူးပဲကိစ္စအောင် love first sight အကွာ love first sight ရုံပါပထမဆုံးတွေ့ရတယ်ချစ်တာပါ ယုံတယ်ယုံလို့လေတကယ်နဲ့စောင့်နေလို့လည်းပြောလို့ရအဲ့လိုမရှိဘူးတူ ရှိတာမှာဘာလောက်ချောနေပြီ အဲ့ကြောင့်အဲ့လိုလေ natural ဟိုအဲ့ဒါပြောချင်တာကွာကိုမသိရအခုအဲ့လိုလေ love at first sight ဖြစ်သွားတယ်နော် natural ဆန် ဝါမိုက်တယ် အဲ့လိုကြိုက် ဆိုအကဲပေါ့နော်ကိုကြိုက်တဲ့ပုံစံမျိုးတွေ့ပြီဆိုလို့ရှိရင်ဘယ်လိုမျိုးဆွဲဆောင်ပြမလဲတဲ့ပါဘယ်လိုမျိုးလှုပ်ချင်တယ်ကိုဘက်ကနေအနီးဘာလို့စီးနေလဲဘယ်လိုလှုပ်ချင်လဲဆိုတာဟိုအမျိုးပြမဟုတ်ဘူး You know what I mean right like I'm too drunk ဘယ်လိုလုပ်ရှင်လဲဘယ်လိုလုပ်ချင် စူးစားခြင်းနဲ့ ဘာဖြစ်ဘယ်လိုဖြစ်မလဲဆိုတော့ခုနကဘယ်လိုကျွန်တော် natural ဆန်အောင်ကြိုက်တဲ့အတွက်ကိုဘကလို့ထူးထူးခြားတော့လောက်ပြဖြစ်မှမထင်ဘူးပေါ့နော်ကိုကလည်းသူ့ဒီထားပြီးသူကလည်းကိုဒီထားပြီးတဲ့အခြေအနေတစ်ခုကနေပဲအဲ့လိုဆက်ချင်တယ်ပေါ့အဲ့လို naturally တိုးတက်သွားရပဲဖြစ်ချင်တယ်စချင်းမှာသူ့ကျွန်တော် impress ပြအောင်လို့ဘာလို့ပြောညာလို့ပြမယ်အဲ့လိုပြီးတော့မလုပ်ချင်ဘူးတကယ်နဲ့အဲ့ကြရင်ကျွန်တော်ကိုကသူကကိုယ့်ရဲ့အဲ့ site တစ်ခုတည်းပဲသဘောကျပါလေပြစ်သွားရင်ကိုအကုန်လုံးမဟုတ်တော့ဘဲနဲ့ဘာလို့ကိုကလူဆိုတာ site တစ်ခုပဲရှိတာမဟုတ်ဘူး ကိုကြိုက်တဲ့ကောင်မလို့ဆိုဘာဖြစ်ဒါလူတွေကကိုယ့်ရဲ့ဒီပေါ့ talent ကိုချပြမှာမယ်လေကိုဆိုအခုဘယ်လို talent မျိုးချပြမလဲ ချင်းဆို ရှင်းဆိုရင်ဆိုပြပါဦးချင်းနေတပို့လား ဟမ်ဖြစ်ချင် ဟုတ်တယ် ဟုတ်ပြီ ပြီးတော့လည်းဂီတာရှိ ဒါပဲမရှိတယ် ဆောင်းတယ်သူစီစဉ်တာပေါ့အတိတ်ကအဲ့လိုမျိုး guest တွေတွေ့လေဘယ်လိုမဲ့လုံးဝ comfortable တောင်းတာဖြောင်စီစဉ်တာဆိုတော့ဂီတာရှိရပေါ့နော်နှခမ်းနေကြံနေတာရှိသေးလား ရှိသေးရှိသေး ဆိုကို David Crush ဆိုမဲ့တချင်းလေးနဲ့ဆိုတော့နာမည်လေးပြပါဦး ကျွန်တော်ဆိုခုဆိုမဲ့ချမ်းတော့ကျွန်တော်ရဲ့ all time favorite ပေါ့နော်ကိုသားငယ်ရဲ့ far away so close ဆိုတဲ့ချင်းဖြစ်ပါတယ်ဟုတ် first love ပဲပေါ့နော် okay no stepping ale ပြန်ရတော့မင်းဆုံးတွေ့ခွင့်ရတာတိတ်ဝမ်းတာလေအခုတည်းကဝတ်တော့ချေငါရိုးဆွေးနေတော့လေမုန်းတွေ့ခဲ့တာကံကောင်းလုံးပါတယ်အချင်လို့ပဲဝါကြီးကဖြစ်ချင်တာတွေဖြစ်လို့မလာခဲ့ပါအစင်ပြေဖို့မဟုတ်လားသူမဆုံးခဲ့ရတာအတီးပါတယ် Thank you ပါဝါတကယ်ကောင်းနော်တကယ်ကောင်းဝါနည်းနည်းလူနဲ့စိတ်နဲ့မကတ်တော့တကယ်ဝါတကယ်ကောင်းနော်နောက်ပိုင်းထောက်ကြနေပြီထဲပါအခုလည်းမျိုးပါနော်ပွန်နီယိုဒီ episode 3ရဲ့ which zone are we in ငါတို့ဘယ် zone နေလဲရောက်နေလဲစမှုဆုံးအဲ့လိုအဲ့ဒီနေ့ပေါ့နော်ဒီအပိုင်းကိုခုလိုမျိုးအချိန်ဒူးတကပေးပြီးတော့လေ try မေးလို့အခုတကယ်ပွန်နီတကယ်ကျေးဇူးတင်တာ ကျွန်တော်ကျေးဇူးတင်ပါတယ် ပြပွန်နီကစားအရန်စိုးရိမ်ညာလေဘာလို့ယောက်ျားလေး gas ပထမဆုံးဖြစ်တာလဲပါပြပွန်နီကမင်းကလေးရပွန်နီကအရန်တွတ်တယ်ယောက်ျားလေးကပွန်နီရှက်တာဒါပေမဲ့ပွန်နီဟာဆောင်းတော့ပွန်နီတကယ်ရှက်တာသူများပွန်နီရှက်တယ်ပဲမရှက်တယ်ရှက်တယ်ပဲသူကမယုံကြဘူးကဲဆိုတော့အခုလိုမျိုးပါနော်ဟိုအကွာလည်းတခြား join မပြအကွာလည်းလုံးဝ awkward မဖြစ်ပဲနဲ့လေအဆင်ပြေတော့ပွန်နီတကယ်ကျေးဇူးတင်တယ်သလားဆိုတော့လုံးဝကျေးဇူးတင်တာမို့လို့ပွန်နီဒီနေ့ brand ကို Benny Brown နဲ့ဒီနေ့ show sponsor ပေးထားတယ်စစ်မြင်းရယ်ပြောခါကျပွန်နီအဝစ်စားကို sponsor ပေးထားတယ် SIS ဘာမှပေါ့နော်
တကယ်ကျေးဇူးတင်ပါအားကြောင့်မို့လို့အခုတက်လည်းပွန်နီတို့ဘက်ကနေပြီးတော့နောက်ဆုံးလက်ဆောင်ပေးရရှိပါတော့ဆိုတော့ဂျိုင်းလာလို့ရှိရင်အိမ်နာရဲ့တဲ့ဂျိုင်းလက်ဆောင်လက်ပလာပေးလိုက်မကောင်းနေအားကြောင့်မို့လို့အခုတက်ဒီနေ့ပွန်နီတို့ဒီ SIS Burma ကနေပြီးတော့လက်ဆောင်လေးလဲစီစဉ်ပေးထားပါတယ်ကျေးဇူးတင်အများကြီးတင်ပါတယ်ဆိုတော့အခုရဲ့ဒီပေါ့ type လေးကိုလည်းပွန်နီတို့ registration နဲ့လုပ်ပြီးသွားပြီဆိုတော့ဆိုတော့အတိတ်မှာ found လေးဖြစ်ပြီပေါ့နော်ဆိုတော့အခုလိုမျိုးကိုလည်းတနေ့ချိန်မှာအိမ်မက်ထက်ကမင်းသမီးလေးနဲ့အမြန်ဆုံးတွေ့ပါစေလို့ဆုတောင်းပေးပါရစေ ပြေးစနေပြပါစေ ပြေးစနေပြပါစေစတာဘိုင်ဆိုတော့ပွန်နီတို့ရဲ့ဒီ show မှာပထမဆုံး makers ဖြစ်တယ်ကို David Crash ကလည်းအိမ်ပြန်သွားပြီဆိုတော့ပွန်နီတို့ဒီနေ့ show အတွက်တပိုင်တည်းမှာပြီးမိုက်ပေါ့နော်ဒါပေမဲ့ပွန်နီတို့ဒီအတိတ်ကဘာစီနာလဲဆိုတော့နောက်အပိုင်းတွေအတွက်မှာ episode 4မှာပွန်နီတို့ပြောမဲ့ကောင်းစရာ ghosting ဘာမှလို့ ghost ရလေဘာလာပြောမှမသိဘူးတရေချောက်တာမဟုတ်ဘူး ghost ရပွန်နီအနီးကတော့ဘာပြောဆိုလဲသူနဲ့ကိုနဲ့အဆင်ပြေနေတယ်နိရုပ်တရက်ကြီးပျောက်သွားတာမျိုးကိုစာမပို့တော့ဘူးဆက်ပျောက်သွားမျိုးအဲ့လိုမျိုးနဲ့ပတ်သက်ပြီးကြုံပွဲလူရှိမှာကွာပွန်နီနဲ့မနေမှငါဆောက်ချက်တွေကွဲပြီပွန်နီကြုံပွဲလားဆက်ရှင်းနေတာကောင်တွေကပွန်နီကို ghost လောက်သွားပွန်နီကတော့အသက်22နှစ်ဆိုတော့အဲ့အကြောင်းနဲ့ပတ်သက်ပြီးတော့ဗောနော် ghosting လောက်ခံရတာဗောဆိုတော့အဲ့လိုမျိုးကြုံပွဲလူတွေလည်းရှိမှာပဲဆိုတော့ပွန်နီဘာပြောချင်လဲဆိုတော့ပွန်နီတို့ဒီ suggestion box သေးထဲမှာအဲ့ဟာနဲ့ပတ်သက်ပြီးတော့လိုမျိုးကြုံမှုရဲ့လူတွေကြုံနေတဲ့လူတွေအဲ့နဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးအခြေအနေမျိုးမှာဘယ်လိုမျိုး action ယူသင့်တယ်ဘယ်လိုမျိုးပြုမှုသင့်တယ်ပေါ့နော်အဲ့နဲ့ပတ်သက်ပြီးတော့အကြံဉာဏ်တောင်းနေတယ်ဆိုလို့ရှိရင်ပွန်နီတို့ဒီ suggestion box တွေထဲမှာရေးလို့ရပါတယ်နောက်ဘက် guest တွေကဘာတူလဲ topic ကတော့ ghosting မှသိသွားပြီဆိုတော့ကိုယ့်ရဲ့ဒီပေါ်တွေးနေတဲ့အတွေးတွေ suggestion တွေကိုရေးလို့ရပါတယ်ဆိုတော့ပွန်နီတို့ဒီနေ့အပိုင်းကတော့ဒီလောက်နဲ့ပြီးပါပြီပွန်နီလည်းတကယ်မူးနေပြီဆိုတော့အားလုံးပဲတက်တာကျေးဇူးလည်းအများကြီးတင်ပါတယ်